Japan စာကိုတေချာလဲလှုပ်ချင်တယ်ဒါပေမဲ့စာလုံးမယ်လို့တွေးလိုက်တိုင်းမှာကျတော့အချိန်ဆွဲမိနေတယ်ဆိုတဲ့သူတွေ TB ကိုပြည့်ကြည့်သွားပေးပါပေါ့နော်အဲ့တော့ TB မှာကျတော့ဘာကြောင့်မလို့အချိန်ဆွဲနေကြရဲဆိုတော့အကြောင်းရင်းရဲ့ကျတော့အဲ့ဒီအချိန်ဆွဲတာကိုဘယ်လိုမျိုးပြင်လို့ရလဲဆိုတာကိုကျွန်တော်ပြောပြပေးသွားမယ်ပေါ့နော်အဲ့တော့အရင်ဆုံးအချိန်ဆွဲတဲ့အကြောင်းကျတော့ပြောရအောင်ပေါ့နော်အချိန်ဆွဲတာ procrastinate လုပ်တာပေါ့အဲ့တော့အချိန်ဆွဲတာကတကယ်တော့ကျတော့လူကိုယ်တိုင်ကပြင်းလို့မဟုတ်ပါဘူးဟုတ်ပြီနော်အဲ့တော့ပထမဆုံးသိထားမှာကကိုအပြစ်မတင်ဘူးလို့ပါတယ်ဟုတ်ပြီနော်ကိုအပြစ်တင်လိုက်ပြီဆိုတော့လည်းကျတော့တော့ဒီနေ့စာမလုပ်ဖြစ်ဘူးဆိုရင် okay ငါဒီနေ့စာမလုပ်ဖြစ်ဘူးဆိုပြီးကိုအပြစ်တင်သွားမိဟုတ်ပြီနော်နောက်နေ့ကျတော့ pressure ပုံများတယ်နောက်နေ့ဒါမလုပ်ဖြစ်လို့ရှိရင်3ရက်မြောက်နေ့မှာမလုပ်ချင်တော့ကိုစိတ်တူနေပေါ့နော်အဲ့လိုမျိုးမဖြစ်အောင်ဆရာတို့အရင်ဆုံးကိုအပြစ်မတင်ဖို့လိုတယ်ဟုတ်ပြီနော်အဲ့တော့ okay ကိုရဲ့အပြစ်မဟုတ်ဘူးဆိုရင်ကျတော့ဘသူရဲ့အပြစ်လဲပေါ့နော်ဆရာကြည့်အောင်ဘသူရဲ့အပြစ်လဲဆိုဆရာတို့ရဲ့အုံနောက် brain ဟုတ်ပြီနော်အဲ့တော့ဆရာတို့အုံနောက်ရဲ့ system ပေါ့နော် limbic system ရှိမယ် prefrontal cortex ဆိုတာရှိမယ်အဲ့တော့အဲ့နှစ်ခုကဆိုတော့အများနဲ့တိုက်ခိုက်နေပြိုင်နေရပါတော့ဒီ limbic system ကကြတော့သူက emotion နဲ့ဆိုင်တာဟုတ်ပြီနော် prefrontal cortex ကကြတော့logic နဲ့ဆိုင်တာပေါ့နော်ဒီကောင်ကဘာပြောလဲဆိုလို့ရှိရင်သူကခက်ခဲတာတွေမလုံးနဲ့ပေါ့နော်အနေများတာတွေမလုံးနဲ့ကိုယ့်အတာ agent နေဆိုပြီးတော့သူကတိုက်တွန်းတာပေါ့နော်ဒီ prefrontal cortex ကကြတော့ကျတော့စာလုံးမရမယ်ဟုတ်ပြီနော်စာလုံးမရမယ်စာလုံးမဆောင်ဝဲအောင်မယ်ဆောင်ဝဲအောင်မှကျတော့ဂျပန်သွားလို့ရမယ်ဆိုပြီးတော့သူကတိုက်တွန်းနေပေါ့နော်စိတ်ပိုင်းနှစ်ခုအမြဲတမ်းကျတော့လွန်ဆွဲနေပေါ့လွန်ဆွဲနေတာကိုဒီ limbic system နိုင်သွားတယ်ဆိုလို့ရှိရင်ကိုကအချိန်ဆွဲမိပြီပေါ့နော်အဲ့တော့ကျတော့အုံနောက်တေးတီဟုတ်ပြီနော်ဒီအေးချမ်းချမ်းနေဖို့ဟုတ်ပြီနော်ဒီခက်ခဲတာတွေမလုပ်ဖို့ပဲသူကအမြဲတမ်းသူသဘောကျတယ်ပေါ့နော်ဆိုတော့အမြဲတမ်းအချိန်ဆွဲမိတယ်ဟုတ်ပြီနော်စာရေးလို့ရှိရင်ကျတော့မားမယ်ခန်းကြီးအချက်ပြင်းမေးမယ်ကြက်ရတာလည်းအုံနောက်တွေပူတယ်ပေါ့နော်အဲ့ဒါမျိုးတွေဆိုရင်မလုပ်ချင်ဘူးအဲ့တော့ကျတော့ဖုန်းကိုင်တာမျိုးပဲဖြစ်ဖြစ်တခြားအပြင်ထွက်တာမျိုးပဲဖြစ်ဖြစ်အချိန်ကျတော့အကြောင်းမျိုးပေးပြီးတော့အချိန်ဆွဲမိတာပေါ့နော်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျတော့အချိန်ဆွဲရသည်ကိုယ့်ရဲ့ပြစ်မဟုတ်ဘူးကျတော့ရဲ့မွေးလာခဲ့ပါလာတဲ့ဒီအုံနောက်ရဲ့ mechanism defense mechanism တခုပေါ့နော် okay အဲ့ဒါနားလဲပြီဆိုလို့ရှိရင်ကျတော့ဘယ်လိုပြင်ကြမလဲပေါ့နော်အဲ့တော့ဒီမှာကျတော့ name 1ကဘယ်လိုပြင်လို့ရလဲဆိုရင်5 minute rule လို့ခေါ်တာပေါ့စာကိုကျတော့စာလုပ်မယ်လို့တွေးလိုက်ရင်အုံနောက်ကအရင်ခက်တယ်လို့ယူဆသွားတဲ့အတွက်ကျတော့မလုပ်ဖြစ်ကြဘူးအချိန်ဆွဲကြတယ်ပေါ့နော်အဲ့တော့5 minute ပဲလုပ်မယ်ဆိုပြီးတော့ကိုယ့်ရဲ့အုံနောက်ကို trick လုပ်လိုက်တာပေါ့နော်အဲ့တော့moment တဲ့သဘောတရားရစလုပ်မိလို့ရှိရင်ဆက်လုပ်ချင်တယ်မလုပ်ဖြစ်ဘူးဆိုရင်လုံးဝမလုပ်ချင်ဘူးဆိုတော့စလုပ်ဖြစ်ဖို့လိုတယ်ဆိုတော့အုံနောက်ကို5 minute ပဲလုပ်မယ်လို့ check လုပ်ပြီးတော့ဆရာတို့စာကိုစလုပ်ကြည့်ပါဆက်လုပ်ပြသွားပါလိမ့်မယ်ပေါ့နော်ပထမတစ်ချက်ဒုတိယချက်ကဆရာတို့ small goal ထားပါဟုတ်ပြီနော် and 3 အောင်မယ် and 2 အောင်မယ်ဆိုတော့လိုမျိုးအတွေ့အကြုံ pressure ကြီးနဲ့မထားဘဲနဲ့မလုပ်ဘဲနဲ့ဒီနေ့ခန်းကြီး10လုံး grammar 10လုံးပဲတောင်းချက်မယ်အဲ့လိုမျိုးပေါ့နော် small goal ထားမယ်နောက်တစ်ခုကကျတော့ no phone အဲ့ဒီ distraction ပေါ့ဒီစာမလုပ်ဖို့ကိုတွန်းအားပေးရတဲ့မှာနံပါတ်1ကဖုန်းပဲဟုတ်ပြီနော်အဲ့တော့ဖုန်းတွေကြည့်နေဘယ်တော့မှစာမလုပ်ချင်ဖုန်းနိုင်ဝါလောက်လုပ်ပြီးရင်စာလုံးဝမလုပ်ချင်တော့သူတပင် TikTok တို့ YouTube တို့ပေါ့နော်အဲ့တော့ဖုန်းကိုတက်နိုင်တဲ့လောက်ရှောင်ပါကျတော့လေးလာဖို့လောက်ပဲသုံးပါပေါ့နော်ပြီးရင် Pomodoro method လို့ခေါ်တာပေါ့နော်အီတလီနာမည်ပါသူကဘာလဲဆိုလို့ရှိရင်ကျတော့စာကိုတဲ့ကျတော့ခုနပြောလို့မျိုးပေါ့နော်ဒီနေ့ငါခန်းကြီးတွေလုံမယ်ဒီနေ့ငါဘာတွေလုံမယ်ဆိုပြီးတော့အဲ့လိုမျိုးအကြီးတွေမတွေးပဲနေတဲ့ဆိုတော့ဒီ25မိနစ်ပဲလုပ်ပါတဲ့ပြီးလို့ရှိရင်5မိနစ်နားပါပေါ့နော်25မိနစ်လုပ်မယ်5မိနစ်နားမယ်ဟုတ်ပြီနော်ဒီ25မိနစ်ကိုဒီတိုင်းလုပ်လို့မရပါဘူးဆိုတော့တိုင်မာနဲ့လုပ်ရမယ်စလုပ်ပြီဆိုတော့ဘေးနားမှာဖုန်းနဲ့တိုင်မာနဲ့ချပြီး25မိနစ်ပေးရတယ်ဘာမှမလုပ်ဘဲနဲ့5မိနစ်နားမယ်အဲ့လိုမျိုး4ကြောလောက်လုပ်ပြီးရင်5မိနစ်မဟုတ်တော့ဘဲနဲ့7မိနစ်15မိနစ်လောက်နားလို့ရတယ်ပေါ့နော်အဲ့လိုမျိုးသွားပါတယ်အဲ့လိုမျိုးသွားရင်ဆရာတို့ပြင်ပန်းတယ်လို့မခံစားရပါဘူးတဲ့ဒါက Pomodoro method ပေါ့နော်အီတလီကလူတယောက်ကထွင်ခဲ့တဲ့ method ပေါ့သူအကြောင်းမှာစာ focus လုပ်ဖို့ခက်တဲ့အချိန်မှာသူထွင်ခဲ့တဲ့ method တခုပေါ့နော်ဒါလည်းတကယ်အကျိုးရှိပါတယ်နောက်တစ်ခုကဆရာ reward yourself ကိုဆရာတို့ reward လုပ်ဖို့လိုတယ်ဆုချဖို့လိုတာပေါ့ဘာလို့လဲဆိုရင်ဆရာတို့ဥမာအဖြစ်ကိုတစ်နေ့လုံးစာလုပ်လိုက်တယ်ပေါ့နော်စာတွေလုပ်လိုက်တယ်ဒါပေမဲ့ပင်ပန်းနေပြီညဘက်ချိန်မှာကိုကအရန်ပင်ပန်းပြီးတော့ကြီးကြံနေအဲ့လိုမျိုးချိန်မှာကိုဆုလာကြတဲ့သူမှမရှိဘူး
ဟုတ်ပြီနော်အဲ့တော့ကိုယ့်ရဲ့အုံနောက်ကဟာငါစားတာလုပ်နေတာငါဘာမှလည်းမထူးကြပါလားဆိုတော့အတွေးမျိုးကိုတွေးမိစေတယ်ပေါ့နော်အဲ့တော့ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုရင်ဒီနေ့ခန်းကြီး10လုံး grammar 10 point ရောင်းတင်မယ်အဲ့ဒါပြီးရင် coffee တောက်မယ်ဒါမှမဟုတ်လက်ဖေးဆိုင်သွားမယ်ဒါမှမုံစားမယ်တခုခုပေါ့နော်အဲ့လိုမျိုးကျတော့ကိုစူးချလို့ရတယ်ဒါတော့အကောင်းဆုံးပဲပေါ့နော်ဒါမှမဟုတ်လဲကျတော့ဒီနေတိုင်းစူးမချခြင်းနဲ့တစ်ပတ်မှာတစ်ခေါက်အပြင်မုံသွားစားတာမျိုးဟုတ်ပြီနော်လက်ဖေးဆိုင်ထိုင်တာမျိုးအဲ့လိုမျိုးလုပ်လို့ရတယ်ဒါမှမဟုတ်တကယ်ချင်းနဲ့ရှောက်လဲတာမျိုးအဲ့လိုမျိုး reward လုပ်ပေးပါဟုတ်ပြီနော်ဒီက coffee ဆိုတော့ကျတော့ပိုကောင်းတာပေါ့နော်နေ့စဉ်တောက်လို့ရတယ်ဒီ coffee ဆိုတာဆွဲရပေါ့ဆွဲရဆိုတော့ကျတော့ coffee ရမ်းတောက်ချင်တယ် okay coffee တောက်ချင်တယ်ဆိုလို့ရှိရင်ဒီခန်းကြီး10လုံးလေးလာပြီးမှ coffee တောက်မယ်ဆိုတာမျိုးကို reward လုပ်လို့ရတယ်ပေါ့နော်အဲ့တော့ကျတော့ပထမတစ်ချက်က5 minute rule ဒီ minute က small goal ထားပါဒီမှာ3ကဖုန်းကိုလုံးဝမသုံးဘူးဆိုတော့ short ပါပေါ့နော်ဖုန်း short ပါ Pomodoro method 25 method ပေါ့နော်အဲ့ဒါကိုသုံးကြည့်ပါပြီးရင်ကိုစာလုပ်ပြီးတိုင်းမှာစုချပါ okay ရမယ်နော်ဒါဆိုလို့ရှိရင်ဆရာတို့ဂျပန်စာလုပ်ဖို့ကိုအချိန်ဆွဲမိနေတဲ့သူတွေအတွက်ဆရာတို့အထောက်အကူတစ်ခုဖြစ်မယ်လို့ယူဆပါတယ်အားလုံးကိုကျေးဇူးတင်ပါတယ်